နီးပညာတွေဘာသာရေးတွေပြီးတော့လူမှုရေးယဉ်ကျေးမှုတွေကိုပါခွာချလိုက်ရင်ဘာကြံခဲ့မလဲ Thomas Hobbes ပြောခဲ့တယ်လို့ပေါ့ဒါတွေအားလုံးကိုဖယ်လိုက်ရင်ကြံခဲ့မှာကလူတိုင်းနဲ့စစ်ဖြစ်နေတဲ့ကဘာပြက်ကြီးပဲငါတို့ယဉ်ကျေးတဲ့လူသားတွေလို့ခေါ်နေကြပြီပဲတီချာစိုက်ကြည့်စမ်းပါမင်းညပဲကြရင်တကားတွေကိုဘာလို့ချက်ထူတော့ခတ်ထားတာလဲမင်းရဲ့တကူကြီးဘဝကိုဘာလို့ password တွေနဲ့ကာကွယ်ထားရတာလဲတကယ်လို့မင်းကလူတွေရဲ့စိတ်ကောင်းစေတနာကိုတကယ်ယုံကြည်တယ်ဆိုရင်တော့ဆိုတဲ့အရာမင်းအတွက်လူမှာမဟုတ်ဘူး Hobbes သဘောပေါက်ခဲ့တာတခုကငါတို့အားလုံးကရင်ထဲမှာအချင်းချင်းကြောက်လန့်နေကြတယ်ဆိုတာလူအဖွဲ့အစည်းဆိုတာမဟာမိတ်တပ်ပေါင်းစုကြီးမဟုတ်ဘူးစစ်ပြည်ငင်းဖို့သဘောတူထားကြတဲ့ရန်သူအစုတွေတတ်တတ်ပဲငါတို့ကလွတ်လပ်မှုကိုစတီးပြီးလုံခြုံကြီးနဲ့လဲလှယ်ခဲ့ကြတာဘာလို့လဲဆိုတော့လုံးဝအုတ်တုံလွတ်လပ်တဲ့ကဘာကြီးထဲမှာဆိုရင်လူဘဝဟာအထီးကျန်ဆန်းတယ်ဆင်းရဲမယ်ဆက်ဆုပ်ယုံရှာဖို့ကောင်းတယ်ရက်ဆက်ကြမ်းကြုတ်ပြီးတူတောင်းလို့လိမ့်မယ်ဆိုတာငါတို့သိတယ်ငါတို့ကတရားမျှတမှုတကယ်လူချင်းနေကြတာမဟုတ်ဘူးအသက်ရှင်ကြံ့ရစ်ဖို့ပဲလူချင်းကြတာဒါကြောင့်နောက်တစ်ခါတယောက်ကလူသားဆန်မှုအကြောင်းလာပြောရင်တတိယလိုက်ပါရင်ကြီးမှုဆိုတာတွေးပင်လေးကြီးပေါ်မှာဖုံးထားတဲ့ရေခဲဖြစ်ပါပါလေးပဲငါတို့ကကောင်းကင်ဘုံကပြုတ်ကျလာတဲ့လက်သားတွေမဟုတ်ဘူးဝစ်စုံပြီးဝစ်စီတာတင်ယူထားတဲ့ဝင်ဘလူတွေတတ်တတ်ပဲအဲ့ဒီဝင်ဘလူကတော့မင်းတို့ငါတို့ရဲ့ရင်ထဲမှာရှိနေတော့ပဲသူကအပေါင်အတိကျရောက်မဲ့အချိန်ကိုပဲစောင့်နေတာ